ကျင်းအားကစားဖွင့်ပွဲနဲ့ပိတ်ပွဲအတွက်တရုတ်နိုင်ငံကအခမ်းအနားပြင်ဆင်ရေးဆိုင်ရာကျွမ်းကျင်သူတရ၅၀လာရောက်ကူညီမှဖြစ်တယ်လို့ရင်းကျေးမှုဝန်ကြီးဦးဝင်းမြင့်ကအောက်တိုဘာ၁၂ရက်နေ့မှာပြောဆိုလိုက်ပါတယ်။အာဆီယံအဖွဲ့ဝင်နိုင်ငံတွေကအကူအညီပေးရေးကမ်းလှမ်းခဲ့ကြပေမဲ့ကမ္ဘာအိုလံပစ်ပွဲတော်အတွေ့အကြုံရှိတဲ့တရုတ်နိုင်ငံရဲ့အကူအညီကိုပဲလက်ခံဖို့ဆုံ
마표수개바리여기가그런데그래야돼뭐이양아이가시는거그래서뻥내는게시는거야그거가그런말을거지나자나는그런말이여기가수개그거로그게눈을닿아됐어요但是每年都是这些过两年，所以现在到这边，这是严肃的，啊，当然是难过。那工商局的工商局的，那那是民族的，包括民族都这样的表示嘛。现在人家这边都有几个的，强的人家了，说他估计变了就是吧，有吧？他说这边人嘛，没有太多人家的，比较落后。不管咱这边的，如果你咱这边的，如果不然咱这边地的。那边的地方的都是住的，家里不会就住了，上不住。哎，家里的话，弟弟找的这个住了几年，就兄弟他们都是那边的，他们都会有关系。后面住的或者叫亲戚朋友都没有住在这儿。有那个俺来上班的秘书来我，第一次往三亚的嘛，先给我们马上点托尼马皮皮，那边如果来生跟带上马皮带讲。စီဂိမ်ဖွင့်ပွဲနဲ့ပိတ်ပွဲနှစ်ခုတည်းအတွက်မြန်မာကျပ်ငွေ9ဘီလီယံကုန်ကျမှာဖြစ်ပြီးမြို့ကြီးတွေအနှံလူစီကားရာနေရာတွေမှာ LED မျက်နှာပြင်အကြီးကြီးတွေထောင်ပြီးဓာတ်ရိုက်ထုတ်လွှင့်သွားမှာဖြစ်တဲ့အကြောင်းပြောဆိုခဲ့ပါတယ်။ဒီဘက်ကဒီဖွင့်ပွဲကိုကြည့်ရမယ်။ဒါကြောင့်မလို့ဒီပြဿနာကိုလို့ရှင်မလဲဆိုပြီးတော့ကျွန်တော်တို့ပြောဟိုအာသာပြောမှုကြီးရတော့ဘာလို့ဒီခဏကတော့အဲမြို့ကြီးတွေမှာ LED ဘုတ်အကြီးတွေနဲ့အဲနေရာရန်ကုန်မန္တလေးတော့ကျွန်တော်တို့မြွေစောင်းတော့ကျွန်တော်တို့နေပြီးတော့အဲ့ဒီနေရာတွေမှာမြို့ကြီးတွေမှာမှတစ်မြို့တစ်မြို့၄၅၆နေရာတကယ်ဟို main nature center ကြာပြီးတော့လူကြီးကြီးနိုင်တဲ့ထင်တဲ့နေရာကြီးတွေမှာဒါဘုတ်အကြီးတွေနောက်အလက်တွေအဲ့ဒါတွေအကုန်လုံးကိုဖြန့်ဖွဲပြီးတော့လူစုနဲ့အားပေးနိုင်တဲ့အစီအစဉ်မျိုးတွေဆောင်ရွက်မယ်လို့ပြရပါတယ်အမှုပညာရှင်တွေကျောင်းသားကျောင်းသူစုစုပေါင်းအင်အား1000ကျော်အသုံးပြုပြီးဖွင့်ပွဲပိတ်ပွဲကိုမြမရိုးရာယဉ်ကျေးမှုနဲ့စီးလုံးညီညွတ်မှုကိုထင်ဟပ်တဲ့ပြကွက်တွေနဲ့တင်ဆက်သွားမယ်လို့ဆိုပါတယ်